ရခိုင်သူရခိုင်သားပေါင်းအားလုံးသာလီစွာပါရခိုင်ဘာသာရေဒီယိုအစီအစဉ်ကနေကြိုဆိုပါရယ်အင်းင်းအစီအစဉ်မှာအစီအစဉ်မို့အဖရိုက်ကျွန်တော်မျိုးထွန်းကဆော်ရလာဖို့ဖရိုက်ပရိကအင်းင်းထောင်းလွန်လာဖို့တတော်တိကတော့ခါဘလာဝမ်လို့နေမှာစိုက်ကောက်စီတဲ့နဲ့ရခိုင်တဲ့တော်တို့တိုက်ပွေဆာဖရိုက်ခါတွေတတော်ရသေးတော်မို့နေစီတီဘန်ရောမှာတောဆောင်ရိုက်တကောင်ဝန်ရောက်လာလို့လူနေအင်တီပြစီမို့တချို့ဟင်ခါပါရယ်အစ္စရာအကောက်ဘရပြရဲ့အရေသာတိကိုစိုက်ကောက်စီတဲ့ကဖန်စီမူတီဟင်းနေပရိကရခိုင်ပရိကနေမလေးရှားကိုလာရီမူဆလောင်ကိုရောက်ကိုအန်ဘေဒါစူပေါစိုက်ဆဲရဲဂိတ်မှာဖမ်းမိစော်နဲ့ကြောက်ဖို့မို့နေကကုံဘရဝသားတယောက်ဒဲလိုက်တီဆုံးလာတဲ့တရားတိကိုထောင်းလောင်းပြလာဖို့ဖိုက်ပါရယ်။ရောင်းနောက်ပိုင်းမှာတော့ခါစိုက်တွေရပါအဝံတခါမုန်းနေတိမာလေးစိုက်ကောက်စီတဲ့ဖေးဝန်တိကအစ္စရာအကောက်ပြပြအင်တိကိုဝန်ရောက်ဆိုက်ဆဲနေပြီကေအရေသာပြေသူတိကိုဖန်စီမူတီဟိနေစွာနဲ့ပဲသက်လို့စားသွေးမိမန်ထစွာတိကိုတံပရာပြလာဖို့ဖိုက်ပါရယ်။အခုရှင်ကားစားပရိကေဘလာဝမ်လို့နေမှာစိုက်ကောက်စီတဲ့နဲ့အေအေတို့တိုက်ဝဲဖရိုက်ပေါ်ခါတွေတရောင်းကိုစားပြတံပရာပြပါမယ်ဘလာဝမ်လို့နေစင်းစင်းနဲ့တတိကုံရွာနာမှာစိုက်ကောက်စီတဲ့နဲ့ရခိုင်တဲ့တော်အေအေတို့အော်ကုတ်လာငေါရနဲ့ညစာပိတ်မှာတိုက်ပွေဖရိုက်ပေါ်ခါတွေတော့ဘလာဝအခရိဆိုင်ကင်မရာနှရာဆိုင်စေကိုတဲရောင်းကလောင်နာဂရီအရှင်းလေးစေလောက်ပိုက်ကူပိခါတွေလို့ဒေသခံတိကပြောပါတယ်အော်ကုတ်လာငေါရနဲ့ညစာဖော့လေနာရီကနေခေါင်းနာရီအထိတိုက်ပွေပရမော့တာတန်ဖရိုက်ကပရိကေပိုက်ခဲ့တဲ့တိကိုအစားမပရက်ကောင်းနေရတယ်လို့ဒေသခံတယောက်ကပြောပါတယ်ယန်နေမို့ထားပိုက်ကပေါင်းဝင်ထုံနဲ့နာမတော်ရောဘကူဘလာဝါခရစိုက်တဲရောင်ကလောင်နာဂရီတီနဲ့ရက်သက်ပိုက်ခတ်ပြီးနောက်မှာအခုပါတိုက်ပွေဖိုက်ဘော့ဆာဖိုက်တယ်လို့ဆိုပါတယ်လွန်ခရဲအော်ဂေါလာနှစ်ရောင်းနေနဲ့သုံးရောင်းနေတော့မှာလေဘလာဝါမို့နေနှမတော်ရောအထပိုက်နဲ့မောက်တော်မို့နေမိုက်တဲ့အမက်လစ်စင်နာမှာစိုက်ကောက်စီတဲနဲ့ရခိုင်တဲတော်အေရိုတိုက်ပွေတီဖိုက်ဘော့ခတ်တယ်လို့သိရပါတယ်ရသေးတော်မို့နေစီတီဘန်ရောကိုအော်ဂေါလာခရောင်းနေမို့ထားပိုက်ကတော့ဆောင်ရိုက်တကောင်ဝန်ရောက်ခတ်တယ်တော့အိမ်ခေါက်ဆောက်ကမိုးစွန်တီနဲ့အပြားစီတဆူဟင်းခတ်တယ်လို့သိရပါတယ်ရဆောင်ရဲတွေသူလာတာလမ်းတစ်ချောင်းမှာတွီးတာကိုဖျားစီခါတွေတော့အင်တိကမိုးစွန်းတည်းရပါဝံအော်ဒီတွန်းတစ်ခုနဲ့တခါအစာအုပ်တီလေဖျားစီခါတွေလို့အိမ်မိုးစွန်းနဲ့ထမောင်းရှာခဲမှာဖျားစီခံလိုက်ရတွေဇီဒီဘွန်ကြွတာသားတယောက်ဖိုက်သူကိုခိမဝန်ကပြော့ပါတယ်ရောင်းအပရန်ရာသားတယောက်ကိုတိုက်ခိုက်ခါကလေးအနေငယ်ပွင့်ပွေတန်တာရာဟင်ခပရိကေတခါထိခိုက်မှုမဟင်လို့လေကြွတာသားတယောက်ဖိုက်သူကိုအောင်မဆိုးကပြော့ပါတယ်ရောင်းဆောင်ရဲကိုရာသားတိကနှောင်ထောက်ခါတွေတော့မောင်ထုံဖက်ကိုကုလာပရိကေရောင်းကတဆောင်မယူတော့ဖက်ကိုဥတေလခါတွေလို့ဆိုပါတယ်အလားတူလွန်ခရီဇူလိုင်လ9ရက်နေ့ကလေဘူးစီတော်မုတ်နေဖောက်တော်ပံအားတခါခွေကျောက်ကိုတောဆောင်ရိုက်နှကောက်ဝန်ရောက်ဖျားစီခါတွေတော့ကျောက်ခရန်ဇီရိုတီနဲ့ပဒံပေါတိအပါဝံအပြားစီတချို့ဟင်းခါတွေလို့သိရပါတယ်ရခိုင်ပြည်မှာအစ္စရာဆိုင်စွာကိုအကောက်ပြပြန်အရေသာပြည်သူတိကိုအကူရပိုက်တွန်းစိုက်ကောက်စီတဲကဖန်စီမှုတိစားတိုင်ဟင်းနေတယ်လို့သိရပါတယ်ကျောက်ဖူမို့ငလပွေတန်ထကဒေသခံ9ယောက်ကိုကျောက်ဖူအခရိဆိုင်ခါလာရာ34ကစိုက်ကောက်စီတဲဖေးဝန်20လောက်နဲ့ရေတဲဖေးဝန်9ယောက်ပါတဲ့အဖွဲ့ကအော်ကောက်လာ9ရောင်းနေကအစ္စရာဆိုင်တိလို့ဆိုပြညည်းအရှင်ဖက်စီခါတွေလို့နာမည်မဖော်လို့ရငလပွေရဲကော်သားတယောက်ကပြောပါတယ်ရပိုက်ဖက်စီခံရတဲ့သူတွေကတော့ခါကိုဇော်ဇော်အောင်ဦးမျိုးသန်းစွာဦးညင်ညင်ဦးဘူဘုံနဲ့ဦးဇေယျထွန်းရဖိုက်ကေပရိကေအခုခါသူတို့ကိုကြောက်ဖို့ရေးစခန်းမှာရှောက်နှောက်ထားတယ်လို့သိရပါတယ်။ရန်အဘရန်အော်ဂုတ်လလေရနဲ့ညဇာဖကိုနာရီလောက်ကလေးစိုက်တွေမျိုးမောင်းကန်အကောဆိုင်ကမောက်ဖို့ဝေဆူဦးမောင်ရွှေသိန်းနဲ့ဦးမောင်မျိုးဦးတို့ကိုလေသင်တဲ့နှရှင်ပိုက်ပြအိစရမမပါလို့ဆိုပရိကေစိုက်တဲ့နဲ့ရေပူပေါဖွေကဖက်စီခါပါတယ်။အခုတလဲရခိုင်ပရိကကြောက်တော်မရောဦးကြောက်ဖို့ပုံနဲ့ကျွဲ့နဲ့ရသေတော်မောင်ပရဆာရီမျိုးနဲ့တိမအိစရစိုက်ပြဖက်စီမှုတင်ဟင်းပါရခိုင်တဲတော်အေးနဲ့ဆားဆဲတယ်လို့ဆိုပြအရေသပြေသူလစ်စင်နှိမောက်ကိုလေစိုက်ကောက်စီတက်ကဖန်စီထားတယ်လို့သိရပါတယ်အခုရပါရတော်ဘလာဝမ်လို့နေမှာရခိုင်တဲတော်နဲ့စိုက်ကောက်စီတက်တို့တိုက်ပွေတီဖိုက်ပေါ်ပြီးနောက်မှာရခိုင်ပြေကြောက်တော်ကနေဘလာဝမ်လို့ကိုလာလာနေခဲ့တဲ့စားလေတိကိုဘလာဝအခရိဆိုင်ခါလာရနရာဆိုင်စေကိုစိုက်ကောက်စီတက်ရံကလာလာခွန်တီအလုံးကိုပိတ်ထားလိုက်တယ်လို့ဒေသခံတိကပြောပါတယ်ရပါတိုက်ပွေတီဖိုက်ပေါ်ခါပြီးနောက်မှာကြောက်တော်ကနေဘလာဝမ်လို့ကိုအဓိကကုံစီတံပို့နေတဲ့ဂလဒန်မိုက်ကောက်ကိုပိတ်ထားလိုက်တယ်တော့အခုအခါဘလာဝမ်မှာကုံစင်းနှုံးတိမတလာပြိကေဒေသခံတိမာလေးစသောက်ရတော့အခါခဲဖိုက်နေခဲ့တယ်လို့ဘလာဝါမုခန်တိကပြောပါရင်ဘလာဝါမုနေမှာရခိုက်တဲ့တော်နဲ့စိုက်ကောက်စီတဲရူအော်ဂေါလာနှရာနင်းကဒဂရင်းနဲ့အော်ဂေါလာခရာနင်းကဒဂရင်းတိုက်ပွေတီဖိုက်ပေါ်ထားစာဖိုက်ပါရင်လာရင်ဘလာဝါမုမှာဆန်စီတီစွာဆန်အမျိုးစားလိုက်တအိတ်ကိုခေါက်တော့ကနေခနိုက်တော့ထိဟင်းနေပြိကေတခါကုံစင်းနှုံးတိအပါဝံစားသုံးစီစီတီမာလေးမတနေရလို့မုခန်တယောက်ကပြောပါရင်ခရီးလာလာခွန်တောက်ကလေးစိုက်ကောက်စီတဲကအသာအပေါ်ပါကေလာလို့ရရလို့ပြော့ဆိုပြိကေစိုက်တီမာလေးကုံပြစ်စစ်တီကုံခါနိမြဖိုက်တဲ့တော့အခရခန်ဆန်ရသတိမာကကောက်အခါခဲဖိုက်နေခဲ့တယ်လို့ဘလာဝမ်ရုခဲအမျိုးသမီးတယောက်ကလည်းပြောပါရင်လိုင်းရဲ့အချိန်မှာကြောက်တော့ကနေဘလာဝမ်ရုကိုတပည့်တခါပြစ်ဆွနေရဲဇက်သက်မွားမာလေးတိုက်ပွေတီဖိုက်ပွားပြီးနောက်မှာဘလာဝတ်ကိုတောက်ခွန်မလာပြီး
จ้าดวงรู้มากงพิเศษดีเนี่ยเรนาทาราเรลุลีสิราบารีรักใครเป็นกันนี่มาเลเซียนั่งเองกูลารีมุสลิมกูอยากกูออกกูลังงารันนี่มุทับไปมากวนมูนี่เบด้าไซเซเรกินากาวรุงรู้มาพันซีรามิเรลุสิราบารียังไปพันซีกันอะไรที่มาอเมริกาเงาอย่างเนี่ยอเมริกาไม่เลี้ยงป่าวอันบริกียังอันที่ก้าอเมริกาเงาอย่างเนี่ยอเมริกาไม่ต้องอยากกูออกกูลังงารันนี่มุทับคนนั้นอะไรแล้วมาเบด้าไซเซเรกินเนี่ยตาพารุงลาวกัววรุงรู้กับพันซีรามิจอร์ไปเดลูรักใครเป็นสุรากาตั้งทักเป็นทับบารีแพซี่ขนาดเรือดีกว่ากับมอดอนเนี่ยเจ้าตัวมันโดนรูกาไฟเกบริกีปุ้ยซ่าสีใจเนี่ยมาเลเซียกูลาบอดอไซเกซ่าเลดีเนี่ยลากาซ่าไฟบริกีเบด้าไซเซเรกกูกงเลนต์ได้ชาวลาบอดอวอร์มว่าเอามาหน้าหนึ่งค่ะกูไปแพซี่รามิจอร์ไฟเดลูยังทักบัญชามาพับราทับบารีอัลลาดูออกูลาเลรานิกาลีเซนดูเรียงกงบริซูรีคริติดังกากาอัครามิวส์มินเดียแม่ปงดันเนี่ยไซด์เวกานีเรียงกงกูลารีมุสลามิวส์มินเดียกูลีแพซี่รามิงคาบารีกูค่ะยังแพซี่รามิงทารีดูดีกูอุบเดเดแต่ระแคงที่กูเล่แพ้สิไหนบุสาวร้อนในโลกที่ระบาดเองจากผู้มโนนี่องค์ดวงจิตรอสุกงบรวากาท่านเลสิจวารีอุโมงค์เส้นนุ่มมาออกกุลังงารันิกาเดลัยติสุนารีโลกที่ระบาดเองอุโมงค์เส้นนุ่มมาออกกุลังงารันิกาจับไปกาไม่ไม่แข็งตัวมาวัวบังที่กูช่างรากาแข็งที่กับไปโลกสุดเดนทารีเด็กรู้กาเดลัยเบียติสุนารีจวารไปเดลูกงบรวาตาเดียร์ไปดูกูทรายมังสุกับรัวบาร์เองอุโมงค์เส้นนุ่มแข็งวันที่กาไปโลกสุดเดนทารีเดียร์ไลมาจุเลล่าเนซิงอารันิการีไทซาโลเลจัลลาบริกีจากผู้มโนริพากูปาวทารีเดอาบิซารงกาจากผู้กูตุยเดนทารีเดอาไลไปเดลูติราบารีอากูไปเดอาไลกาเดลัยลูอูมาวเซนงติสงลาสวานะเปเซลูจากผู้เลสัยดานากูซาตุยคาเกลีซาตุยมราฮิงคาบากรอบดังปลายังอินิตะดังสีใจกูเอมาเรนาไลบารีအခုစားပြီးကရခိုင်ပြည်ကမလို့နေတဲ့ချို့မှာစိုက်ကောက်စီတဖွဲ့ဝန်တီကလူနေရဲကွက်တီကိုညအရှိမတော်ဝန်ရောက်ပြန်အစ္စရန်ကိုကောက်ပြလို့အင်တီကိုတားလို့စိုက်စစ်နေစွာတီနံပတ်သက်လို့အမရသဘောတားတီကိုတံပြားပြပါမယ်ရခိုင်ပြည်ကစိုက်တွေနဲ့ကြောက်ဖူအပါဝံမလို့နေတဲ့ချို့မှာအခုတလန်စိုက်ကောက်စီတဖွဲ့ဝန်တီစွာအစ္စရန်စိုက်တီလို့ကောက်ပြပြကညအရှိမတော်လာနာအပရိစုံနဲ့လူနေရဲကွက်တီကမဆန်ခါရီနေအင်တီကိုဝန်ရစိုက်စစ်မှုတီဟိရီပိုင်ပြည်သူတချို့ကိုလေအခုရပါအတော်ဖန်စီစွာတီလေးဟိနေပါတယ်။ညပိုင်စိုက်ကောက်စီတဖွဲ့ဝန်တီကစိုက်စစ်မှုတီဟိနေတဲ့တော့ပြည်သူတီမှာစိုးရိမ်နေကြရတယ်လို့စိုက်တွေမျိုးကန်တော်ကြီးရဲကွက်မှာနေထိုင်သူအမျိုးသမီးတယောက်ကအခုပဲပြောပါတယ်အော်ကောလာလီရာနီကညည့်အချိန်မှာစိုက်တွေမျိုးမောင်ကန်ကွာဆိုင်ကနေအိမ်တချို့ကိုစိုက်ကောက်စီတဖဲဝန်တိကဝန်ရောက်စိုက်စစ်ခါတွေပါရောင်ရဲကွာမှနေထိုင်သူသုံးယောက်ကိုလေဖန်စီခါပရိကေအော်ကောလာလီရာနီမှာလေကျောက်ဖူမျိုးငလပွေရဲကွာမှနေထိုင်သူသုံးယောက်ကိုလေစိုက်တန်နေရီပူပေါအောင်20လဟွင့်ရီအဖွဲ့ကအစ္စရန်ကိုအကောက်ပြပြဖန်စီခါပရိကေအခုအခါသူတို့ကိုရီစကန်မှာထိမ့်သိမ်းထားရီလို့သိရပါတယ်ရန်ပါအစ္စရန်တီဝန်ရောက်ဆိုင်စစ်မှုတင်းဟိနေတွေတော့စိုးရင်ရတွေလို့ကြောက်ဖို့ဒေသခံလူငယ်တယောက်ကလေးအခုပဲပြောပါတယ်အစ္စရန်ဝန်ဆိုင်ဆိုကျွန်တော်တို့ဒီကလေးကံကြပြီးပေါ်နေတော့ကောင်းကောင်းလေးဖြစ်ခဲ့ပါတယ်ဒီတိတ်တိတ်မှုန်ကိုဖြစ်ပါတယ်ကောင်းသိတဲ့မိသားစုတွေရပါအစ္စရန်ဝန်ဆိုင်ဘုလားဒီခေတ်ကမှုတွေဟိစတိကတော့အဲ့မပြောင်းအဲ့မပြောင်းဒီတိတ်တိတ်မှုန်ကိုဖိစီပဲနော်ပါအဲ့ဒီတိတ်တိတ်မှုတွေအများကြီးဖြစ်ပါတယ်အခုပါတယ်အစ္စရန်ဝန်ဆိုင်တဲ့ဒီမှာတစ်ခါတည်းတည်းကပဲဒီခုလဲမလဲလဲရှင်းရှင်းလောလောကတော့ဘုံဖိပလားအဲ့အဲ့ဒီအခုပဲအရှိမတော်အင်တီကိုစိုက်ကောက်စီတဖဲဝန်တီကဝန်ရောက်စိုက်စစ်စော်ရီသူတို့မှပရာထန်ထားရီဥပဒေရဖိုက်ကလေးရက်ကော့ကြည့်ရတီကတာဝန်ဟင်းရီလူတီမပါပေးစိုက်စစ်နေစွာကဥပဒေမဲ့ဖိုက်တယ်လို့ရခိုင်ပြည်နယ်လူအခွင့်ရေးကာကွယ်မှတ်တမ်းသူများကွန်ရဒါရတာဥမဲ့ထွန်းကအခုပဲပြောပါရင်ဒီအမှန်မလားဘယ်ရောစိုက်တယ်ဆိုကြည့်ဒါရီတာဝန်ရှိသူမပါကြီးကောင်းမော်လေအဲကျဆိုတာဝန်မီးပုံစံမျိုးဖိုက်ကြီးအဲတံပတ်တော်ကဥပဒေမီးလို့ပြောချင်တယ်ဥပဒေမီးလာရင်မှပြစ်စောက်ဆိုင်တဲ့ဆိုတော့ငွေမိုးနဲ့မရှိတော့တာနဲ့မရှိသူကလေဥပဒေအဝန်ကုန်ကြဖို့လို့လေအဝန်ကုန်ကြမဟုတ်ဘူးနဲ့ဘယ်တော့လဲပါဘူးနဲ့ဒါကမှလည်းမရှိလျှံပယ်လာလို့ဆိုင်ညာဆက်ဆိုတော့ကျွန်တော်ကမောင်းမစ်ဆိုင်ဆိုင်လာတယ်လို့ပြောချင်ရခိုင်တဲတော်နဲ့စိုက်ရီတမမူဟိနေရရခိုင်ပြည်ကမလို့နေတဲ့ချို့မှာစိုက်ကောက်စီတဖွဲ့ဝန်တိကအစ္စရန်ကိုအကောက်ပြလို့ရက်ကွက်ကြည့်ရတိမှာ
သူတို့မဆန်ခါရင်အင်တီကိုဝန်ရောက်ဆိုင်ဆိုင်စွာတိဟင်းရပါရခိုင်တဲ့တော်နဲ့ဆားဆက်တေလို့သံတရားဟင်းရအင်တီကိုလေးစိုက်စိမှုတိဟင်းနေပြီကေဒေသခံရဲသားတိကိုလေးစိုက်ကောက်စီတက်ကသံတရားနဲ့ဖက်စိမှုတိဟင်းနေတယ်လို့သိဟင်းရပါကောက်တံပရယံအင်းနေရခိုင်ပါသားရေဒီယိုစီစဲကိုအင်မာဘွန်ရဲနာလိုက်ပါရင်